မောက်ဝင်းတို့ VOE အခုလိုလာတဲ့အတွက်ကျေဟိုကျေးဇူးလည်းတင်ပါတယ်ကျေလည်းကျေးဇူးပါတယ်နော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှင်အခုလိုဖိတ်ကြပေးတဲ့အတွက်အခုကျွန်တော်ပထမဆုံးမေးချင်တာကမောက်ဝင်းတို့ကဒီအမေရိကန်ပြည်ထောင်စုကိုလာတဲ့ခရီးစဉ်မှာဒီအမေရိကန်သမ္မတ George W. Bush ရဲ့ဒီ Bush Institute ကနေပြီးတော့လောက်တဲ့ဒီလူငယ် Forum မှာတနည်းပြည့်အနေနဲ့လာရင်းနဲ့အမေရိကန်ပြည်တော်စုရောက်လာတယ်လို့ကျွန်တော်နားလဲပါတယ်ဆိုတော့ပထမဆုံးမောက်ဝင်းတို့ရဲ့ခီးစဉ်နဲ့ပတ်သက်လို့ရေဝီကကျွန်တော်တို့ရှင်းပြပေးပါလားအာဟုတ်ကဲ့ကျွန်တော်တို့ဒီ Bush Institute ကနေပြီးတော့မြန်မာပြည်မှာရှိရလူငယ်အာ activist တွေပေါ့နော်လူငယ်ခေါင်းဆောင်လေးတွေကိုသင်တန်းပေးရပါတော့နော်အဓိကစွမ်းရည်မြင့်တင်သင်တန်းခေါင်းဆောင်မှုသင်တန်းလို့ဟာပါပဲ Liberty and Leadership Forum လို့ခေါ်ရတယ်အဲ့ဥစ္စာကကျမတို့မနှစ်ကဂျွန်ကနေစပြီးတော့အခုဂျွန်မှာပြီးရပါဆိုတော့ကျမတို့ graduation လာယူတာပေါ့နော်ဟို certificate လာယူရတဲ့ပုံပါပဲဟုတ်ကဲ့နောက်တစ်ခုကဒီခီးစဉ်အတွင်းမှာဒီဟို Bush Institute လာတယ်ဆိုရင်လည်းကျွန်တော်နားလေသလောက်တော့ဟိုသမ္မတဥပမာနဲ့ဟိုညစာစာပွဲမှာဟိုတက်ဖြစ်တာအပါဝင်ပေါ့နော်တခြားဒီအစိုးရတာဝန်ရှိတဲ့ပုဂ္ဂိုလ်တွေနဲ့လည်းဟိုမဝဝင်တို့တွေ့ရလို့ကျွန်တော်သိပါတယ်ဆိုတော့ဒီလိုအမေရိကန်ဒီနိုင်ငံရေးတိုင်ဝမ်နဲ့တွေ့ရစုံတဲ့ကိစ္စတွေမှာရောဘလို့အကြောင်းအရာတွေကိုပြောပြကြလဲဆွေးနွေးပြကြလဲဟုတ်ကဲ့အဓိကတော့သမရဥပမာရဲ့ if တညစာစာပွဲမှာကျွန်မကိုဖိတ်တယ်ကျွန်မရောက်သွားတယ်ပေါ့နော်ဆိုတော့အဲ့မှာတော့အဓိကကျွန်မပြောတာဒီမြန်မာပြည်ရဲ့ဒီမိုကရေစီကိုတက်တက်ကြွကြွပါဝင်ပံ့ပိုးပေးဖို့ပေါ့နော်အထူးသဖြင့်ဒီစစ်မှန်တဲ့ဒီမိုကရေစီကိုသွားနိုင်ဖို့အတွက်ကိုဟိုAmerican Piran Su အနေနဲ့အဲတက်ကြွစွာပါဝင်ပံ့ပိုးပေးဖို့နောက် American Policy ကိုလည်း the design amendment ကျမတို့သတိထားပြီးတော့ဟိုဆက်ဆံဖို့ပေါ့နော်အဲ့ဒါမျိုးတွေကိုလည်းပြောခဲ့ပါတယ်။ဘာကြောင့်လဲဆိုတော့ကျမတို့စီမှာအခုကျမတို့အပြောင်းလဲကာလာ၄နှစ်တာကြာသွားပြီမဲ့လဲကျမတို့လူခွင့်ရချိုးဖောက်မှုတွေအများကြီးရှိနေရဲ့ရန်ကိုစိုးရတဲ့လူခွင့်ချိုးဖောက်မှုတွေပါရှိနေရဲ့ဆိုတဲ့ဟာမျိုးတွေကျမတို့တွေ့နေရတယ်ပေါ့နော်ဆိုတော့ဓာတ်မျိုးတွေကိုဖြည့်ရှင်းအရင်ဆုံးဖြည့်ရှင်းမှတ်တာခုနဒီမိုကရေစီကိုကျမတို့ဖြုံဖြုံဖြူဖြူသွားနိုင်မှာပေါ့နော်အဲ့ဒါမျိုးကိုကျမဟိုအလေးထားပြီးတော့ပြောခဲ့ပါတယ်ဟုတ်ကဲ့ဟိုတခုရှိတာဒီ American အစိုးရမြန်မာနိုင်ငံမှာအပြောင်းလဲတွေဖြစ်လာတဲ့အချိန်မှာစပြီးထိတွေ့ဆက်ဆံလာတော့တို့ကဒီလိုသူတို့ကိုယ်တိုင်လည်းဒီဘက်မှာအာရှနဲ့ချိန်ဝင်ရှာညှိမယ်ဆိုတဲ့ policy အမေရိကန်ဘက်မှာလည်းရှိရပါတော့။အဲ့ဒီတပြိုင်တည်းမှာလည်းမြန်မာနိုင်ငံပြောင်းလာတော့သူတို့ကလည်းထိတွေ့ဆက်ဆံရေးမူကျင့်သုံးမယ်ဆိုပြီးတော့စပြီးတော့မြန်မာအစိုးရနဲ့ဆက်ဆံလာတယ်ဒီ policy ကလည်းမှန်နေဆိုပြီးတော့အစိုးရတာဝန်ရှိသူတွေသမ္မတဥပမာကိုယ်တိုင်ရောမကြာခဏပြောကြတယ်ဆိုတော့ဒီမူဝါဒကရောတကယ်ဒီအမေရိကန်အစိုးရဘက်က justify လုပ်တယ်လို့ပေါ့လေဟိုပုံသက်နေကြတယ်လို့တကယ်ရောမှန်ရဲ့လားအခုနပြောသလိုပေါ့နော်ကျမတို့American ပြည်အောင်စုကမြမပြည်ပေါ်မှာထားတဲ့နိုင်ငံခြားရေးမူဝါဒဟာအောင်မြင်တဲ့မူဝါဒတစ်ခုဖြစ်တယ်။မြမပြည်ကြီးဟာပြောင်းလဲသွားပြီဆိုတော့အယူဆမျိုးတို့ရှိနေရပေါ့။အဲ့ဒီအယူဆရှိနေတာထက်ကိုတို့ကအဲ့လိုမျိုးကြိတ်မိတ်ပြီးတော့ယုံကြည်နေကြတာပေါ့နော်။အဲ့ဒါမျိုးကျမတို့တွေ့မြင်ရတယ်။ဒါပေမဲ့လက်တွေ့မှာကျမခုနပြောသလိုပဲကျမတို့ဟာအောင်မြင်တဲ့တို့ policy ဟာအောင်မြင်တယ်လို့ပြောလို့မရပါဘူး။လူတွေအများကြီးအခုချိန်ထိဒုက္ခရောက်နေကြတယ်လူခွင့်ချိုးဖောက်မှုတွေခံနေရတယ်နှိပ်ကွပ်မှုတွေခံနေရတယ်ဆိုလို့ရှိလို့ရှိရင်ဒါဟာအောင်မြင်တဲ့မူဝါဒမဖြစ်နိုင်ပါဘူးသူတို့မျှော်မှန်းတဲ့စစ်မှန်တဲ့ဒီမိုကရေစီလဲရောက်ဖို့အလံအများကြီးဝေးနေသေးတယ်လို့ခုနပြောသလိုဒီအခြေခံပြဿနာတွေကိုမဖြေရှင်းဘဲနဲ့ဆက်သွားမယ်ဆိုလို့ရှိရင်ကဘာကရောမြမဆိုးရကပါလိုလားတဲ့ခုနစီးပွားရေးဖွံ့ဖြိုးတိုးတက်မှု sustainable ဖြစ်တဲ့ရေရှိတည်တဲ့ဖွံ့ဖြိုးတိုးတက်မှုတစ်ခုကိုရမှာမဟုတ်ပါဘူးလူသားတွေရဲ့နိုင်ငံသားတွေရဲ့နိုင်ငံထဲမှာရှိနေတဲ့လူတွေရဲ့လူခွင့်ရေးတွေလွတ်လပ်ခွင့်တွေကိုအမခံချက်ပေးပြီးမှသာပေးမှသာလျင်အဲ့ဒီဖွံ့ဖြိုးတိုးတက်မှုတွေဟာရေရှိတည်တဲ့ခိုင်မြဲတာပါအဲ့ဒါမှပို့ပြီးတော့အားလုံးကယုံကြည်စိတ်ချစွာနဲ့ခုနကပြောတဲ့ဒီ investment တွေပေါ့နော်အဲ့ဒါမျိုးတွေအဲစီပွားရေးနှိမ့်နှံမှုတွေကိုစိတ်ချလက်ချစွာလုပ်နိုင်ပြီးတော့မှခုနပို့ပြီးတော့ဖွံ့ဖြိုးခုနရေရှိတည်တက်တဲ့ဖွံ့ဖြိုးတိုးတက်မှုတစ်ခုကိုဥတည်သွားနိုင်မှာပါဆိုတော့အဲ့လိုနေအဲ့လိုအခြေအနေတစ်ခုသွားဖို့ကျမတို့အလှမ်းများကြီးအလှမ်းအရန်กว่าဝေးနေတာကိုတွေ့နေရတဲ့လက်ရှိအနေအထားအရဆိုလို့ရှိရင်ဆိုအဲ့လိုမျိုးဆိုလို့ရှိရင်ကျမတို့ကခုနပြောသလိုတို့အမေရိကန်နဲ့ဆိုးရယုံကြည်နေသလိုမျိုးဒါဟာအောင်မြင်တဲ့ပ
policy တခုလို့ပြောလို့မရပါဘူး။ဟုတ်ကဲ့အခုဆိုလို့ရှိရင်ကျွန်တော်မြန်မာနိုင်ငံမှာဒီနှစ်ကိုအရေးကြီးတဲ့နှစ်ဆိုပြီးတော့ပြည်တွင်းရောပြည်ပရောပြောကြရတာရှိတယ်။အထူးသဖြင့်ဒီရွေးကောက်ပွဲကာလလည်းဖြစ်နေတော့နှီးလာပြီဆိုတော့ဒါနဲ့ပတ်သက်လို့ဒီ American အစိုးရတာဝန်ရှိသူတွေဘက်ကသဘောထားတွေဘယ်လိုတွေ့ကြရလဲ။သူတို့ရွေးကောက်ပွဲကိုအရန်ကိုစိတ်ဝင်စားတယ်လို့ကျွန်မထင်ပါတယ်။ရွေးကောက်ပွဲကိုအများကြီးမျှော်လင့်ထားတယ်လို့ထင်ပါတယ်။ရွေးကောက်ပွဲအခြေအနေပေါ်မူတည်ပြီးတော့ American မူဝါဒဟာပြောင်းလဲသွားနိုင်တယ်လို့လည်းကျွန်မထင်တယ်ပေါ့နော်။ဆိုတော့အော်တမရကြီးကိုရိုင်းကတော့မှပြောပါတယ်အခုနင်တို့ရွေးကောက်ပွဲရှိနေသေးတယ်ပေါ့ရွေးကောက်ပွဲမှာအာမျှော်လင့်ချက်ရှိသေးတယ်ရွေးကောက်ပွဲကိုစောင့်ကြည့်ပါအောင်ဆိုပြီးတမရဥပမာကျမကိုပြောပါတယ်ဆိုတော့ကျမလည်းပြောပါတယ်ဟုတ်ပါတယ်ကျမတို့ရွေးကောက်ပွဲဖြစ်ဖို့အရန်ရေးကြည့်ပါတယ်ရွေးကောက်ပွဲရှိတာလည်းရန်ကောင်းပါတယ်ပေါ့တစ်ချိန်တည်းမှာပဲကျမတို့အဲ့ရွေးကောက်ပွဲဟာလွတ်လပ်ပြီးမျှတတဲ့ရွေးကောက်ပွဲဖြစ်ဖို့အားလုံးပါဝင်နိုင်တဲ့ရွေးကောက်ပွဲဖြစ်ဖို့လိုအပ်တယ်ပေါ့နော်အဲ့လိုမျိုးအာမခန့်ချက်ရဖို့လိုအပ်တယ်ပေါ့နော်အဲ့အတွက်ကိုလည်းခုနလိုမျိုးအနိကပူပေါင်းပံ့ပိုးမှုတွေလုပ်ပေးစေချင်တယ်လို့ကျွန်မပြောပါတယ်တကယ်လို့ဒါခုနပြောသလိုလူတိုင်းမဲပေးခွင့်မရဘူးပေါ့နော်နောက်တစ်ခါဒီဒေါအောင်ဆန်းစုကြည်ဟာလည်းသမရအနေနဲ့ရွေးချယ်ပိုင်ခွင့်မရဘူးပေါ့နော်နောက်တစ်ခါကျွန်တော်တို့ရိုဟင်ဂျာတွေကလည်းနိုင်ငံရေးမှာပါဝင်ခွင့်နေမဲပေးခွင့်နေဆုံးရှုံးသွားမယ်ဆိုလို့ရှိရင်ဒါဥပမာတစ်ခုပေါ့နော်လူနည်းစုပဲဖြစ်ဖြစ်ဘယ်သူပဲဖြစ်ဖြစ်နိုင်ငံရေးမှာပါဝင်ခွင့်နေပါဝင်ခွင့်နေဆုံးရှုံးသွားမယ်ဆိုလို့ရှိရင်ဒါဟာကျွန်တော်တို့လွတ်လပ်ပြီးမျှတတဲ့ရွေးကောက်ပွဲလို့ပြောလို့မရပါဘူးဆိုတော့အဲ့ဒါအရေးကြီးတာကလွတ်လပ်မျှတပြီးတော့အလုံးပါဝင်နိုင်တဲ့ရွေးကောက်ပွဲဖြစ်ဖို့လိုတယ်ဆိုတဲ့ဟာကိုကျွန်မ highlight လုပ်ခဲ့ပါတယ်။ဟုတ်ကဲ့ဆက်စပ်ဒီမဝင်မှုပြောသွားတဲ့အထဲမှာပေါ့အမေရိကန်တော့ဒီရွေးကောက်ပွဲရှိပါသေးတယ်ဟိုစောင့်ကြည့်ပါဦးဆိုပြီးသူတို့ကတော့မျှော်လင့်ချက်ကိုမလျှော့ရင်သေးတဲ့သဘောထားမျိုးလို့ကျွန်တော်နားလည်လို့ရမှာပေါ့နော်။အဲ့ဒါဆိုတော့ဒီလိုမျိုးအမေရိကန်ဘက်ကဒီကျွန်တော်တို့ဗမာပြည်ဘက်မှာအပြောင်းအလဲတွေလုပ်ဖို့လိုနေသေးတယ်ဥပမာရွေးကောက်ပွဲဆိုရင်လွတ်လပ်ပြီးတရားမျှတတဲ့အခြေအနေဖြစ်ဖို့လိုနေသေးတယ်ဆိုတော့ပို့ပြီးတော့လက်တွေ့ကြကြတဘောပေါအောင်ဆိုလို့ရှိရင်ဒီမဝေနေလို့တက်ချွတ်လှူရှားသူတွေဘက်ကဘာတွေလုပ်ပြဖို့လိုမလဲဒီအမေရိကန်မဲ့ဖြစ်ဖြစ်ဒီအနောက်နိုင်ငံတွေပြည်ရင်းပြပအဖွဲ့အစည်းတွေပုံနားလဲလာအောင်ဘာတွေလုပ်ပြဖို့လိုမလဲကျမထင်ပါတယ်ကျမတို့လူမျိုးလူခွင်းလှူရှားသူတွေဟာအဒီမြန်မာပြည်ရဲ့အပြောင်းလဲမှာတတိထားစောင့်ကြည့်ပြီးတော့ဒါတွေကိုပြည်သူတွေကိုသိအောင်အစိုးရကိုသိအောင်မှခုနလိုအပ်ချက်ရှိနေတာတွေကိုနိုင်ငံတကာကိုသိအောင်ဒီမိုကရေစီအတွက်ကိုပံ့ပိုးပေးနိုင်မယ့်လူတွေအားလုံးသိအောင်ကျမတို့လုပ်ပေးဖို့လိုတယ်ပေါ့နော်နောက်တစ်ခါအဲ့ဟာတွေကိုလိုအပ်နေတဲ့ဟာတွေကိုအားလုံးပူးပေါင်းပြီးတော့ဖြည့်ရှင်းဖို့လိုတယ်လို့ကျမထင်ပါတယ်အဲ့ဒါမှကျမတို့ဖြောင့်ဖြူးတဲ့ခုနဒီမိုကရေစီကိုသွားနိုင်မှာပါဆိုတော့အခုကပြည်သူတွေမှာကောတကယ်လက်တွေ့မှာကောအများကြီးစိုးရိမ်စိတ်တွေဖြစ်နေရပေါ့နော်တကယ်ကောကျမတို့နိုင်ငံဟာရွေးကောက်ပွဲတော့ရှိရမှန်းနေမှန်းနေဒါပေမဲ့တခြားဒီမိုကရေစီရဲ့ကြံ့လက္ခဏာတွေနဲ့မပြည့်စုံမဲနဲ့တကယ်ပဲဒီမိုကရေစီကိုသွားနေတာလားဆိုရယ်ပြည်သူတွေမှာစိုးရိမ်စိတ်တွေเนาะတန်တရားစိတ်တွေဖြစ်နေတာကိုတွေ့ရတယ်ဒါတွေကိုဖြည့်ရှင်းပေးဖို့လိုတယ်အစိုးရအနေနဲ့ကောအားလုံးပူးပေါင်းပါဝင်ပြီးဖြည့်ရှင်းဖို့လိုတယ်လို့ထင်ပါတယ်ဟုတ်ကဲ့နောက်တစ်ခုဒီအမေရိကန်ဒီအစိုးရဘိုင်းနေမှာကြားထဲမှာမြန်မာနိုင်ငံမှာရွေးကောက်ပွဲပြီးရင်ဟိုဒုတိယပြဿနာလို့ပြောလို့ရနိုင်တယ်ဒီတိုင်းရင်းသားတွေနဲ့လက်နက်ကပြစ်ခတ်တွေကိစ္စပေါ့နော်အခုဆိုလို့ရှိရင်အပြစ်ခတ်ရထားတဲ့အဖွဲ့အစည်းတွေနဲ့တော့ပြန်ပြီးပြစ်လားခတ်လားတွေအဲ့လိုပြစ်ခတ်တွေဖြစ်နေတယ်ဆိုတော့မြန်မာနိုင်ငံမှာတစ်ချိန်တည်းမှာပဲအစိုးရကတော့ပြောနေတာသူငင်းငယ်တွေဆွေးနွေးနေတယ်ဆွေးနွေးနေတယ်အဖွဲ့အစည်းဘယ်လောက်တောင်ပါလာပြီဘယ်ဆင့်ရောက်နေပြီဆိုပြီးပြောနေတယ်ဒါပေမဲ့လက်တွေမှာဟိုတိုင်းပြည်တော်အပြစ်ခတ်ရစေးဆိုပြီးသူတို့မှန်းထားတဲ့လောက်လည်းဖြစ်မလားဆိုဒါရင်နဲ့ပတ်သက်လို့ရောဒီအမေရိကန်နိုင်ငံရဲ့အတိုင်းဝိုင်းမှာစိုးရိမ်ပူပန်မှုတွေနဲ့ပတ်သက်လို့မဝင်လို့ဘယ်လောက်ထိဟိုတည်ခွင့်ရခဲ့လဲသူတို့စိုးရိမ်ချက်ဘယ်လောက်ထိရှိနေလဲကျမနားလည်တဲ့လောက်ကတော့သူတို့ခုနပြောသလို geo politics ပေါ့နော်ဒီAmerican မှာအဲ့ဟာကိုလည်းသူတို့အလေးနဲ့ထားသလိုခုနစီးပွားရေးကိုလည်းသူတို့စိတ်ဝင်စားသလိုဒါပေမဲ့တစ်ချိန်တည်းမှာပဲမြန်မာပြည်ရဲ့ပြောင်းလဲကိုလည်းသူတို့အနိကက်စောင့်ကြည့်နေရဲ့ဆိုတော့ကျမသိရတယ်ဆိုတော့ဒီ peace process ကလည်းသူတို့အတွက် agenda တစ်ခုပေါ့နော်သူတို့ဒါကိုအနိကက်လေ့လာရတယ်လို့ကျမထင်တယ်ကျမအသေးစိတ်တော့မသိခဲ့ရဘူးပေါ့နော်ဟုတ်ကဲ့နောက်တစ်ခုကလည်းဒီမဝေနုကိုလည်းဟို Istanbul ဘာသာဝင်တယောက်လည်းဖြစ်တယ်နောက်ဒီသမရတက်ခင်းနဲ့ဒီ Iftar ညစာစာဝဲကိုလည်းကိုယ်တိုင်လည်းတက်ရောက်ခဲ့တဲ့ Muslim လူငယ်တယောက်အနေနဲ့ကျွန်တော်မေးချင်တာမြန်မာနိုင်ငံမှာဘာသာရေးလူမျိုးရေးအဲ့လိုဟိုပြိပခတ်တွေဟိုအခြေခံနဲ့ကွဲပြားတဲ့ကိစ္စရုံမှာအခြေခံပြီးတော့ပြိပခတ်တွေအကြီးအကျယ်ဖြစ်ခဲ့တယ်လူတွေတေကြရတယ်အခြေပြက်အနေပြက်တွေဖြစ်ကြရတာလည်းအများကြီးဒါပေမဲ့အဲ့ပြဿနာတွေကအခုလက်တလောတော့ငြိမ်းသွားပြီမဲ့လူအမုန်းပွားတဲ့ကိစ္စတွေကလူလူကြားမှာရှိနေကြသေးပဲ
ဆိုတော့ကျွန်တော်နားလဲပါတယ်နောက်တစ်ခုကဒီလူမှုကွန်ရက်တွေအင်တာနက်လူမှုကွန်ရက်တွေမှာဆိုလို့ရှိရင်လည်းအခုချိန်ထိတရားတရားနဲ့အလိုပေါ်လေးပြင်းပြင်းထန်ထန်ပြောကြဆိုကြတာတွေကအခုချိန်ထိဟိုမဆုံးနိုင်ကြသေးဘူးဆိုတော့ဒီလိုပြဿနာတွေကိုကျော်လွှားနိုင်မှုဟောကျွန်တော်တို့ဟိုဘယ်လိုလုပ်ရင်ကောင်းမလဲဒီမွတ်စလင်လူငယ်တယောက်အမြင်နဲ့ကြည့်မယ်ဆိုလို့ရှိရင်ဒီပြဿနာပေါ့နော်အဓိကလူမျိုးရေးဘာသာရေးစိတ်တပြင်းထန်တာပေါ့နော်အင်္ဂလိပ်လိုပြောရဲဆိုကျွန်တော်တို့ဒီ nationalism လို့လည်းပြောလို့ရတော့အမျိုးသားရေးဝါဒပေါ့နော်တစ်ဖက်ဆွန်းရောက်အမျိုးသားရေးဝါဒပေါ့နော်နောက်ခါကျတော့ဒီ racism လို့ခေါ်တဲ့ဒီခုနလူမျိုးရေးဝါဒပေါ့အဲ့ဝါဒကြီးကအရန်ကိုဟိုဆိုးရတယ်သူကအမြင့်တွယ်လာတယ်ကျွန်တော်တို့မြန်မာပြည်မှာအမြင့်တွယ်လာတာဟိုးရှိရှိကလေးအကြာကြီးကလေးကအမြင့်တွယ်လာတာပေါ့အထူးသဖြင့်ဒီဟိုဟိုဟာပေါ့နော်ဗိုလ်ချုပ်နေဝင်လက်ထက်ခတဲ့ကဒီလိုမျိုးဟိုခွဲခြားတဲ့မူဝါဒတွေနဲ့လူတွေကိုဆက်ဆံခဲ့တယ်နောက်ခါကျတော့ဒီအခုနပြောတယ်ဗုဒ္ဓဘာသာအာဦးစားပေးတဲ့ဝါဒမျိုးနဲ့ပေါ့နော်ဗုဒ္ဓဘာသာမျိုးချစ်စိတ်နဲ့ပြည်သူဟိုအမျိုးသားရေးစိတ်နဲ့ပေါ့နော်ဗုဒ္ဓဘာသာကြီးဒါပို့ပြီးမြင့်မြတ်တယ်ဆိုတော့အဲ့လိုအနေထားပုံစံမျိုးနဲ့ဟိုပြည်သူတွေကိုအုပ်ချုပ်ခဲ့တဲ့အခါကျတော့ပို့ပြီးတော့ဘာသာတရားတစ်ခုပဲဟိုအလေးနဲ့ထားပြီးတဲ့နဲ့ဘာသာတွေကိုကျတော့ဟိုနှိပ်ကွတ်တယ်ခွဲခြားဆက်ဆံမှုတွေရှိခဲ့တယ်ဒါရီဟာရေရှည်ဖြစ်လာတဲ့အခါကျတော့နှိပ်ရှည်ဖြစ်လာတဲ့အခါကျတော့ပြည်သူတွေရဲ့စိတ်ထဲမှာပါဒီလိုမျိုးကျမတို့ဟိုမမျှတမှုကိုသွားပြီးခံစားရတာပေါ့ငါမြင့်မြတ်တယ်သူကမကောင်းငါကောင်းတယ်ဆိုတဲ့အတွေးခေါ်မျိုးတွေဖြစ်လာတာပေါ့အဲ့ရနေမှာခုနပြောတဲ့ဒီဟိုအခုနမျိုးချစ်စိတ်တွေဆိုတဲ့ဟာမျိုးဖြစ်လာပေါ့ငါလူမျိုးတစ်မျိုးတည်းကိုပဲချစ်မဲ့စိတ်မျိုးပေါ့နော်အမေနေကယ်ဖြစ်တဲ့နာပြည်တော်စုတစ်ခုတည်ထောင်နေနော်ခုနကျမတို့ဒီမိုကရေစီနိုင်ငံတစ်ခုသွားမယ်ဆိုရင်အဲ့စိတ်တွေကဟန်တားတွေပဲဘာကြောင့်လဲဆိုတော့ကျမတို့အခုနပြောသလိုပဲလူမျိုးတစ်မျိုးတည်းတိုးတက်လို့နိုင်ငံတစ်ခုမှာလူမျိုးပေါင်းစုံဘာသာပေါင်းစုံရှိနေတဲ့နိုင်ငံတစ်ခုမှာလူမျိုးတစ်မျိုးတည်းကခုနပြောသလိုအလေးနဲ့အတာရနေလို့ဒါမှမဟုတ်ရင်ပို့ပြီးလွတ်လပ်လို့ပို့ပြီးတော့ဟိုfavor ပေးခံရတယ်ခေါ်တော့အလေးပေးခံရလို့ဓမ္မမဟုတ်ရင်လည်းပို့ပြီးတော့အခွင့်ထုခံနေရတယ်ဆိုလို့ရှိရင်ကျန်တဲ့လူမျိုးတွေကအဲ့လိုမျိုးတန်းတူမရဘူးဆိုလို့ရှိရင်အဲ့လူဖွဲ့စည်းဟာဘယ်တော့မှကျမတို့ပြောသလိုမငြိမ်းချမ်းနိုင်ဘူးအဲ့လူဖွဲ့စည်းဟာလည်းဘယ်တော့မှမလွတ်လပ်နိုင်ဘူးโอเคမဝင်ဘူးအခုလိုဖိတ်ချပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျဟုတ်ကဲ့ပါရှင်အခုလိုဖိတ်ချပေးတဲ့အတွက်လည်းအရင်ကျေးဇူးတင်ပါတယ်